မင်္ဂလာပါခင်ဗျာကျွန်တော်ကဒီနေ့သင်ခန်းစာလေးမှာဆိုရင်ကျွန်တော်တို့ ကျွန်တော်တို့မြတ်တောင်အဖွင့်ပေးလေးတွေကကျွန်တော်တို့ပလန်ဒိုကူမန့်ဆိုတဲ့အထဲကိုကျွန်တော်တို့ဝင်ပါမယ်။ပလန်ဒိုကူမန့်ဆိုတဲ့အထဲကိုဝင်ပြီးသွားပြီဆိုရင်ကျွန်တော်တို့အခုဒီမှာမြတ်တောင်အဖွင့်ပေးလေးစပြီးတော့မှရေးကြည့်ပါမယ်။ကျွန်တော်တို့ရေးလိုက်တဲ့အခါမှာသူ့ရဲ့မြတ်တောင်အဖွင့်ပေးရေးတဲ့ခလုတ်လေးကကျွန်တော်တို့ဘယ်ခလုတ်လေးလဲဆိုရင်
Now that the Kuchinaro, Azerema, Babiroma, Bilo Jibame, Taso Echinaro, Microsoft, and my yellow below tenant, not Ali, which no bay like Barame. Don't say never say like Bame. Now to go at General Azerema, Jabijan, Abjadet, to General Microsoft, Azes, or a Sawali Upeme, Taja such Valigan and Biroma, EAC and Azes, or Bilo Jasha Lime, Azes or Wally Travis or an age, General Clayton Chen, Biroma, Sawali, General Wally Bame. ကျွန်တော်တို့အဲဒီဆော့ဝဲလေးတွေ့ပြီဆိုတာနဲ့ကျွန်တော်တို့ဘလန်ဝက်ဘုတ်ဆိုတဲ့ထဲကိုကျွန်တော်တို့ဝင်ပေးပါမယ်။ဘလန်ဝက်ဘုတ်ဆိုတဲ့ထဲကိုဝင်ပေးလိုက်တဲ့အချိန်မှာကျွန်တော်တို့ဒီမှာစပြီးတော့မှာစာရိစပြီးတော့ရေးပါတော့မယ်။ကျွန်တော်တို့ Microsoft ကမှာဆိုရင်တော့မျက်တောင်ဖွင့်ပေးတွေကကျွန်တော်တို့ခဏခဏလိုလိုပဲကျွန်တော်တို့ထည့်ပေးရတာတို့ရတယ်။အဲဒီထဲမှာတော့ဒီလောက်ကြီးကျွန်တော်တို့အသုံးမလိုပါဘူး။ဒါပေမဲ့ကျွန်တော်တို့အဲဒီထဲမှာလည်းမျက်တောင်ဖွင့်ပေးလေးကျွန်တော်တို့စပြီးတော့ရေးကြည့်လိုက်မယ်။သူကကျွန်တော်တို့ဒီမှာရေးလို့မရဘူးကျွန်တော်တို့ဖြစ်နေတယ်။အခုဒီမှာနော်သူကဒီလို ပြီးရင်တော့ကျွန်တော်တို့ပရိုဖင်းဆိုတဲ့ထဲကိုဆက်သွားပါမယ်။ဒီထဲမှာကျွန်တော်တို့အော်တိုဖော်မတ်အက်စယူတိုက်ဆိုတဲ့နေရာလေးရှိတယ်။ဒီနေရာလေးမှာကျွန်တော်တို့ဝင်ကြည့်လိုက်တဲ့အခါမှာကျွန်တော်တို့မိုက်ခရိုဆော့ဝါတုံးကလိုမျိုးစထရိုက်ဝစ်မတ်ဝစ်ဆိုတဲ့ကျွန်တော်တို့အမှတ်ချက်ပေးလို့ရတဲ့နေရာလေးမပါဘူး။သူကပြန်ပြီးတော့မှပြင်လို့ရတဲ့နေရာလေးမပါဘူး။အဲ့တော့ကျွန်တော်တို့အဲဒီ
ကျွန်တော်တို့ရိုင်းလိုက်တဲ့အခါမှာဆိုရင်တော့မြတ်တော်ဖွင့်ပေးကဒီလိုပုံစံကြီးပဲထွက်နေတယ်ဒါကိုကျွန်တော်တို့လိုချင်တဲ့ပုံစံလေးထွက်အောင်ရေးချင်တာဖြစ်တဲ့အတွက်ကီးဘုတ်ကနေပြီးတော့အော်တာကီးလေးကိုလက်ကပြထားပါမယ်ကိန်းကနန်းနေရိုက်တဲ့ဘက်ကနေပြီးတော့အော်တာ၃ရက်၄၅ဆိုပြီးတော့ရိုင်းလိုက်တဲ့ဆိုရင်တော့ကျွန်တော်တို့လိုချင်တဲ့မြတ်တော်ဖွင့်ပေးပုံစံလေးကိုရလာမှာဖြစ်ပါတယ
ဒီရှော့ကတ်လေးကိုသုံးပြပြီးတော့ညက်တောင်အဖွင့်ပိတ်လေးကိုရေးလို့ရမှာဖြစ်ပါတယ်အဲ့တော့အခုဒီမှာကျွန်တော်တို့စာလေးတွေပြန်ပြီးတော့မှရေးကြည့်လိုက်တယ်အဲ့တော့ညက်တောင်အဖွင့်မှာကျွန်တော်တို့ order 3415ကိုချိန်ပြီးတော့လေကျွန်တော်တို့ရေးကြည့်လိုက်မယ်ကီးဘုတ်ကအော်ဒါလေးကိုလက်ကဖီး3415ကျွန်တော်တို့ရေးကြည့်လိုက်ပါမယ်ဒါဆိုရင်လည်းကျွန်တော်တို့ရသွားပြီဖြစ်ပါတယ်ပြည်တော်စုဖောင့်လေးကျွန်တော်တို့ပြောင်းလိုက်တယ်မြန်မာလိုလေးရေးကြည့်ပါမယ်အော်ဒါ3415ကျွန်တော်တို့ရေးလိုက်ပါမယ်အခုဒါဆိုရင်လည်းကျွန်တော်တို့ရသွားပြီဖြစ်ပါတယ် အဲ့တော့အခုကျွန်တော်တို့အိဇဲထဲမှာကျွန်တော်တို့အခုလိုမျိုးကျွန်တော်တို့ကီးဘုတ်ရှော့ကတ်လေးနဲ့ဘာကြောင့်ရေးပေးရလဲဆိုရင်အိဇဲထဲမှာကျွန်တော်တို့ပြင်လို့ရတဲ့စက်တင်လေးကသူက default အနေနဲ့ပိတ်ပေးထားတာဖြစ်တဲ့အတွက်ကျွန်တော်တို့ပြန်ပြီးတော့မှပြင်လို့မရဘူးအဲ့အတွက်ကျွန်တော်တို့ကအခုလိုမျိုးမျက်တောင်ဖွင့်ပိတ်ပုံစံလေးတွေလိုချင်တဲ့ဆိုရင်တော့ကျွန်တော်တို့ကီးဘုတ်ရှော့ကတ်လေးနဲ့ PowerPoint ထဲမှာသွားပြီးတော့တခါရေးကြည့်ပါမယ်။အဲ့တော့ search bar လေးမှာကျွန်တော်တို့ PowerPoint software လေးကျွန်တော်တို့ရိုက်ရှာလိုက်ပါမယ်။PowerPoint ဆိုပြီးတော့ရိုက်ရှာလိုက်ပါတယ်။တွေးပြီးဆိုတာနဲ့ကလေးတစ်ချက်နှိပ်ပြီးတော့ဖွင့်လိုက်ပါမယ်။အဲ့တော့ PowerPoint နဲ့ Microsoft Word နဲ့ကတော့လက်ပုံလုံးနီးနီးလေးတွေကအတူတူပဲပေါ့နော်။ပြင်ပေးရတဲ့စက်တင်လေးတွေကလည်းတပုံစံနဲ့အနေနဲ့ကျွန်တော်တို့ရပါတယ်။အိဇဲကတော့
plan presentation ဆိုတဲ့ tag ကိုဝင်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒီမှာကာစာလေးချပြီးတော့မှာကျွန်တော်တို့အရင်ဆုံးအနေနဲ့ရေးကြည့်လိုက်ပါမယ်။သူကလည်းကျွန်တော်တို့ဒီမှာဖြတ်တောင် font page ကိုအခုလိုမျိုးပုံစံလေးပဲပြနေပါတယ်။ကျွန်တော်တို့လိုချင်တဲ့ပုံစံလေးရအောင်သူ့ကိုလည်းကျွန်တော်တို့ဒီမှာ find ကနေပြီးတော့ဒီထဲမှာလည်း ဒီတင်ငန်းစာရဲ့ comment လေးမှာ D O N E dance ဆိုပြီးတော့ရေးခဲ့ပေးပါဦးခင်ဗျာ။